Hello alo mai mingla ba akhu lecture ma raw chapter 3 ye naw tha khawzin de khu phit de the covenant of blood tuoi de ma ba de covenant pawin pisi ye chaung shin pya twa ma bae phit par de အဲ့တော့ဇကလုံးတစ်လုံးနဲ့ទွေးဆိုရင်ទွေးဆိုပြီးဇကလုံးတစ်လုံးနဲ့ဒါပြောတာဒါပေမဲ့ទွေးထဲမှာပါတဲ့ပေါင်ပစ္စည်းတွေကအများကြီးទัวရှိနေတာဗောနော်အဲ့ဒါလေးကိုဒီစားုပ်ထဲអាចយ៉ាងဘာမပြောခင်အခုဒီမှာပုံလေးနဲ့အရှင်ဆုံးရှင်းပြပါမယ်အဲ့တော့ဒါကတော့ခန္ဓာကိုယ်တစ်ခုလုံးဗောလေ total body weight <Tipp> ရှိတယ်အဲ့ထဲမှာမှာရှေ့ရဂိုင်နှုံးကទွေးတွေနေတဲ့ទัวဖွဲ့စည်းထားတာပါအဲ့တော့ပြီးရင်နောက်တခြားသောយីတွေပါတာဗောလေចាន92យាយកိုင်နှုံးអាច other storage တခြားသောយីတွေဆိုတော့ဒါကတော့ပြန်យីတော့បាទလိုမျိုးយីတွေပါမယ် ပြန်တော့ဒီခါအာတ िश ူတခြားခန္ဓာကိုယ်မှာရှိတဲ့တ िश ူတွေရတော့ဒါ62000ခိုင်းတော့ရှိပါတယ်။အဲဒီထဲမှာမှာသွေးကရှိရခိုင်းတော့ပေါ့။အဲဒီထဲကသွေးရှိရခိုင်းတော့မှာမှာဒါသွေးကိုအဓိကအထဲထဲမှာပါတဲ့ຢາတွေကိုခွဲခြားစိတ်ပြာကြည့်မယ်ဆိုရင်ပလာစမာမမ်ဘရိန်းရဲ့ ပြန်တော့တခါဘတ်ဖီကုတ်ရေပြီးရင်နောက်တစ်ခါဖုန်း elements အဲဒါရီရေသူကပါတာပဲဖြစ်ပါတယ်အခုဒီမှာကြည့်မယ်ဆိုရင်ပလတ်စမာပလတ်စမာဆိုတာကသွေးရည်ကြည်ကိုပြောတာပါအဲ့တော့သွေးရည်ကြည်ကတော့55ရာခိုင်နှုန်းပါတယ်ဂျန်တဲ့ဖုန်း elements တခြားသွေးနီရည်ဒီပါတဲ့ပေါင်းပစ္စည်းတွေကတော့65ရာခိုင်နှုန်းထပ်ပြီးရရှိနေတာပါအဲ့ဒီထဲမှာမှာပလတ်စမာသွေးရည်ကြည်ဆိုရင်တော့သွေးရည်ကြည်ထဲမှာဘာတွေထပ်ပြီးပါလဲဆိုတော့ proteins ပါတယ် protein တွေထဲမှာမှာ protein မျိုးစားတွေလည်းတာအများကြီးသူはရှိတာဗောနော်အဲ့ဒီထဲမှာမှာသူက albumins ပါတယ် globulins fibrinogen နဲ ins, es, pr ins, ့ prothrombin ဆိုပြီးတော့มาဒီလိုမျိုးโปรตีนအမျိုးအစားတွေထပ်ပြီးတော့ပါပါတယ်နောက်တစ်ခုက y ជាការ60តាយកៃនោះទូ ਆ ប่าပါတယ်ពីនឹងនៅថាក់ဒီ প্লা ស្មារេមកចានណាတော့อาដសលូតិចអាចោប៉វិញពិស៊ីរីបោះអើពျော်យពោវិញពិស៊ីលូលែពោលេយាပါတယ်អានាក៏2%ប่าပါတယ်ទូដើមមកស្រូវអាយអូអេសទេប่าមេអាយអូស្រូវវិញឧបមានេះណេអានេ প্লা សទូអេពីនឹងនៅថកស៊ីអេマイណសទូអេដែលលុမျိုးនេះនេអាយអូអេសទេប่าមកបោះពីនឹងញូត្រៀនអសាอาหารរីបោះអឺស្រោថារីអសាអសាอาหารរីឈីဖြែពីថាអាយអារីបោះលីដៃប่าវិញ yep အဲအငြိစေပစ္စည်းတွေဆိုင်းတဲ့အစာစာတွေထဲမှာပါတဲ့အငြိစေတွေကိုကြောက်ကက်ကနေဆွန့်ထုတ်ပြေးဖို့အတွက်ကြောက်ကက်စီကိုပို့နေတဲ့အချိန်မှာဒါအငြိစေပစ္စည်းတွေလဲပါအောင်ပါလीအဲအဲ့ဒါတွေပါမယ်ဥပမာနေနဲ့ယူရီးယားတို့ယူရီးအက်ဆစ်တို့လိုမျိုးဒီလိုမျိုးအငြိစေပစ္စည်းတွေပါမယ်နောက်တစ်ခုကတော့ gases အဲဓာတ်ငွေ့တွေလဲပါမယ်ဓာတ်ငွေ့ဆိုတဲ့နေရာမှာအောက်ဆီဂျင်နဲ့ကာဗွန်ဒိုင်အောက်ဆိုဒ်ကိုပြောချင်တာပါပဲဒါလိုဓာတ်ငွေ့တွေပါမယ်နောက်တစ်ခုကတော့ regulatory substances ပုံမှန်တက်ရှိတွေကိုပုံမှန်ဖြစ်အောင်လုပ်ပေးမဲ့ပစ္စည်းတွေဆိုလိုတာကတော့ hormones လိုမျိုးပေါ့အဲ့တော့ hormones တွေလိုမျိုးဒီ တို့ကြလို့ຢາ ਈ လေဒါအာသာဆလုစ်တဲ့မှာသူကပာမှာပဲဖြစ်ပါတယ် ဒါကြတ um, uh, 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 ော့ပလတ်စမာသွေးဥကြီးတဲမှာပါတဲ့အစိပ်ပိုင်းကဲဟုတ်ပြီနောက်တစ်ခါဖုန်း elements တွေမှာပါတဲ့အစိပ်ပိုင်းတွေကတော့သူကမပါလဲဆိုတော့ plate less plate less ဆိုတာသွေးဥမွားမျိုးပြောတာအဲသွေးဥမွားသွေးခဲတဲ့နေရမှာအဓိကကูณညီပြီးတဲ့သွေးဥမွားတွေသူကပါတာပေါ့လေအဲသူကတော့ဘလောက်တောင်အရေးတွှတ်ရှိလဲဆိုရင်အာတမဆိုရင်30400ကနေပြီးတော့မှ30400လောက်ထိအရေးတွှတ်ထိသူကပါတာပဲဖြစ်ပါတယ်အဲဒါလေးကလေ cubic millimeter number per cubic millimeter ပေါ့လေအဲ့တော့အာ ဒီအမီလီမီတာကျူမှာဘလောက်ဒီလောက်အသေးအတွက်တို့ရှိနေရတိမီလီမီတာကျူဆိုတော့တိတိလေးရှိနေအဲ့လောက်တည်းမှမတ်သွားဒီလောက်အသေးအတွက်ဒီတော့ပါတာဖြစ်ပါတယ် ပင်လုကိုစိုက်သွေးဖြူဥဆဲလ်ပြောသွေးဖြူဥဆဲလ်တွေအရော9000အကနေ9000အထိသွားပါတယ်လုကိုစိုက်ထဲမှာနာနောက်ထပ်အမျိုးအစား၄လေးထပ်ပြီးခွဲသေးတာဗောနျူထရိုဖီးလ်လင်ဖိုစိုက်မိုနိုစိုက်အီစင်နိုဖီးလ်ဘီဆိုဖီးလ်ဒီလိုမျိုးတွေနဲ့လုကိုစိုက်သွေးဖြူဥဆဲလ်မှာလေးအမျိုးအစား၄ထပ်ခွဲပြီးတော့ရှိနေပါတယ်နောက်တစ်ခုကတော့အရီထရိုစိုက်အဲသွေးနီဥဆဲလ်သွေးနီဥဆဲလ်တွေကတော့သူက1 kpi mm ကျူမှာမှာသူဘယ်လောက်တောင်ပါလဲဆိုရင်4.22 to 6.2 million လောက် ठी ကိုသွားပါတာဗောနော်အဲဒီလိုမျိုးတွေသွားပါတာပါ ဒါဒါကတော့ទွေးတဲ့မှာပါတယ်ပါဝင်ပစ္စည်းတွေဘယ်လိုမျိုးရှိလဲဆိုတာကိုအရင်ဆုံးရှင်းပြတာဖြစ်ပါတယ်ပြီးရင်သူ့ရဲ့ပါဝင်တဲ့ပစ္စည်းတွေတစ်ခုချင်းစီနဲ့ function တွေနဲ့ဘာလုပ်ရလဲပေါ့လေအဲ့ဒါလေးနေနေလေးထိုက်ပြီးရှင်းပြပါအောင်မယ်ဒါခုနကပြောရဲ့ပလတ်စမာ90%လောက်ဖြစ်တဲ့ပလတ်စမာတွေမှာရေပါတယ်ရေကတော့အာပလတ်စမာရဲ့92 to 92%ထိရှိနေတာပေါ့လေအဲ့တော့သူကတော့အဓိကမလုပ်ပေးလဲဆိုရင် maintain black သွလိုအဲ့တော့သွေးထူတယ်လို့သူကထိမ့်ပေးထားတာ။အဲပြီးရင်နောက်တစ်ခါ transport molecule molecule တွေပြုဆောင်ပေးတဲ့အရာမှဆောင်ရွက်ပေးပါတယ်။ပြီးရင် plasma protein plasma protein ကတော့ plasma ရဲ့7 to 8%လောက်ထိပါတာပေါ့။သူကတော့အဓိကက blood osmotic pressure နဲ့ pH level ကိုထိမ့်ပြီးဟာဖို့အတွက်ပဲဖြစ်ပါတယ်။ပြီးရင် globulin ဆိုရင်တော့သူကတည်ငြုပ်ဖို့ဆောင်တာလို့ပြီးနိုင်တယ်လို့ five infection ရောဂါတွေကိုတိုက်ဖျက်ပေးနိုင်တာ။ဒါမျိုးလုပ်ပေးပါတယ်။ fibrinogen ကတော့ဒါသွေးခဲတဲ့နေရာမှာသူကအကူအညီပေးတာပေါ့လေ။ပြီးရင်နောက်တစ်ခါ အဲဆားဆိုရင်တော့သူကပလတ်စမာရဲ့1%ထက်နေပြီးတော့ပါပါတယ်။သူလဲအဲ့လိုပဲအော်စမိုတစ်ပရက်ရှာနဲ့ pH နဲ့ကိုထိမ့်ပေးထားတယ်။မက်တာဘိုလစ်ဇင်မှာအကူညီပေးထားပါတယ်။ဂက်ဆ်ဆိုရင်တော့အောက်ဆီဂျင်နဲ့ကာဗွန်ဒိုင်အောက်ဆိုက်အဲသူကတော့ဆဲလူလာရက်စပီရေးရှင်းဆဲတွေမှာအစာဖြိုခွဲပြီးစွမ်းအင်ထုတ်တဲ့နေရာမှာသူကအကူညီပေးရပါဘောเนาะ။အဲဆိုတော့ဒါကတော့အောက်ဆီဂျင်သုံးမယ်။အာဒီအဲရိုဘစ်ရက်စပီရေးရှင်းလုပ်လို့ရှင်အောက်ဆီဂျင်သုံးမယ်ပြန်ထွက်လာရင်ကာဗွန်ဒိုင်အောက်ဆိုက်ထွက်လာမယ်။ဒါဒါမျိုးသူကသုံးတာဗောလေ။အဲဒါရှိပါတယ်။ပေနျူ glycogen ရှိမဲ့ amino acid အဲဒါဒီအားလုံးဒီ food for sale ဆဲဒီအားလုံးတို့အစာအာဟာရပဲဗောနော်အဲဆဲဒီอ่ะဒါတွေသုံးပြီးတော့မှအဖြိုခွဲပြီးစွန့်ထုတ်มาဗောလေဝေးဆိုရင်တော့ခဏကပြောရဲ urea နဲ့ urea acid ပါမယ်သူတို့ကတော့ end product of metabolism ဒီဇီဝဟိုဖျက်ပြတ်မှုကြီးရဲ့ end product နောက်ဆုံးအဆုံးသတ်ဒီ ထုတ်ကုန်တွေပဲဗောလေပြင်တော့အဲ့ဒါတွေကခန္ဓာကိုယ်ကသုံးဖွင့်တဲ့ຢາတွေမဟုတ်ဘူးဒါကြောင့် excretion market นี่จောက်กักကနေပြီးတော့အပြင်ကိုပြန်ပြီးဆွတ်ထုတ်มาဗောเนาะ C အနေနဲ့ပြန်ပြီးတော့ဆွတ်ထုတ်ပြီးมาဖြစ်ပါတယ်အဲဒါမှမဟုတ်ရင်လဲချွေးအနေနဲ့ပြန်ပြီးတော့ထွက်ပြီးมาဗောเนาะအစီအွားအနေထွက်ပြီးရာမျိုးလဲလို့လို့ရပါတယ်နောက်တစ်ခုကတော့ hormones ดิအဲဒါကတော့ metabolism ကိုគុညည်ပေးရပါဗောเนาะ regulatory substance လို့ပြောလဲမမှားပါဘူး hormones တဲ့အတူတူပါပဲ နောက်တစ်ခါအာဒီ45ရာခိုင်နှုန်းဖြစ်တဲ့ four elements အဲသူတဲမှာဆိုရင်တော့ red blood cell တွေပါတယ် erythrocyte လို့ခေါ်တယ်သူကတော့အဲဒါသူကတာအောက်ဆီဂျင်နဲ့အာကာဗွန်အောက်ဆိုက်ကိုတဲယူပို့ဆောင်ပေးဖို့အခုညီပေးရတာဗောလေဟို white blood cell ကတော့သူကအဓိက function သည်အာ data fight infection ရောဂါတွေကိုသူကတိုက်ထုတ်ပေးတာပဲဗောအဲဒါမှာဆိုရင်သူရဲ့အမျိုးအစားတွေလည်းထပ်ပြီးတော့ခွဲထားပါတယ် neutrophil lymphocyte monocyte eosinophils basophils ဆိုပြီးတော့ထပ်ပြီးတော့ခွဲခြားထားတာဖြစ်ပါတယ် နောက်တစ်ခုကတော့플레이လတ်လို့ခေါ်ရဲသွေးဥမှားလေးတွေပေါ့သွေးဥမှားတွေဆိုရင်တော့သူကအိတ်ကလောတင်သွေးခဲတဲ့နေမှာသူကဂူညိပေးထားတာပဲဖြစ်ပါတယ်အဲ့တော့ဒီချက်ကလေးတွေကတော့ဒါအာဒီသွေးတဲမှာပါတဲ့အစိပ်ပိုင်းတွေဘာတွေပါလဲပြင်ရက်တစ်ခုချင်းစီရဲ့ function တွေဘာတွေရှိလဲဆိုတာလေးကိုဒါအချင်းကြုပ်လေးအရင်ဆုံးမိတ်ဆက်ပြီးတော့ရှင်းပြပေးတာပေါ့နော်အဲ့တော့နောက်မှာတော့ဒါအာဆောက်တဲမှာပါတဲ့အကြောင်းလေးကိုဆက်ပြီးတော့ပြောပြပါမယ်ဒါမှဆိုရင်တော့ The Commons of the Blood သွေးတဲမှာပါတဲ့အပိုင်းပစ္စည်းတွေအကြောင်းပေါ့ အဲ့တော့ the blank is composed of plasma. A, the oh i i plasma အ uh, oh ဲသ er er ွေးကိုဖွဲ့စည်းထားတာဒီ plasma ဟာဒီအဲသွေးရည်ကြည်နဲ့ဖွဲ့စည်းထားတယ်။ပြင် bloodset သွေးဆဲတွေပါမယ်။အဲသွေးဆဲတွေမှမအသွာဘာတွေပါမလဲဆိုရင် white cell erythrocyte အဲ erythrocyte ဆိုတာကတော့ red blood cell သွေးနီဥဆဲတွေပါမယ်။ပြင် and several types of leukocyte အဲလူက oui er pues ိုဆိ less, 8, nah ုက်လ uh, so, uh, ို့ခေါ်တယ်ဒါသွေးဖြူဆဲ white plus ဆဲတွေလည်းအများကြီး separate type လို့တัวပြောထားတယ်အမျိုးအစားအများကြီးတัวပါတယ် p and platelet platelet လို့ခေါ်တယ်သွေးဥမွားလေးဒီအဲဒီလိုယာလေးနေねတူကဖွေဈီးပေးထားတာပဲဖြစ်ပါတယ်အဲ့တော့အာပြောမယ့်ဆိုရင်တော့ပလတ်စမာရင် plus ဆဲရယ် platelet ဆဲရယ်ဒီလိုမျိုးတัวဖွေဈီးထားတာ plus ဆဲတွေသွေးဆဲတွေမှာမှာ erythrosite နဲ့လူကိုဆိုက်ဆိုပြီးတัวပါမှာပေါ့ဒီလိုမျိုးတူကသွေးကိုဖွေဈီးထားတာဖြစ်ပါတယ် အော်အခုဒီမှာဆိုရင်ဒါလေးတွေကအနီရောင်ဒီချက်ပြားလို့မျိုးလေးဒါလေးတွေသည်အလဲမှာခြိုက်နေတဲ့ပုံစံနှစ်ဖက်နှစ်ဖက်ခြိုက်နေတဲ့ပုံစံရှိတာဗောနော်ဒါလေးတွေသည်ရက်ဘလစ်သွေးနီဥဆဲလ်လေးတွေဖြစ်ပါတယ်သူ့ထဲမှာနျူကလီးယားမရှိပါဘူးနောက်တစ်ခုကတော့ဒါရက်ဘလစ်ရီထရိုဆိုက်ပေါ့နောက်တစ်ခုကတော့ဒါလူကိုဆိုက်လူကိုဆိုက်မှာမှာသွားဆက်ဘရိတ်တိုက်လို့ပြောထားတယ်အမျိုးအစားအများကြီးပဲအဲ့တော့ဘာတွေရှိလဲဆိုတော့ဒီမှာအစင်နိုဖေးရှိမယ်ပြီးရနောက်တစ်ခါအဲလူကိုဆိုက်ထဲမှာမိုနိုဆိုက်လည်းပါမယ်နျူထရိုဖေးဘီဆိုဖေးအဲလင်ဖိုဆိုက်အဲဒီလိုမျိုးတွေ လေတို့ကပါမှာဖြစ်ပါတယ်။ဒါကတော့လูกိုဆိုင်သွေးဖြူဆဲအမျိုးအစားအများကြီးပေါ့။သူတို့ဟာအထက်ကမဟုတ်ဘူးလေဆိုတော့ယောဂရီကိုလာရင်တိုက်ဖြတ်ပီးတာ။အဲဒါမျိုးကသူကလုတ်ပေးတာပေါ့နော်။ပြီးရင်တော့နောက်တစ်ခုက playlist လို့ခေါ်တဲ့တမဆိုသွေးဥမွှားလေးဒီ။အဲဒါလေးတွေကပါမယ်။ပြီးရင်နောက်ဒီလိုမျိုးအာနည်းနည်းအဝါရောင်ဖျော့ဖျော့ရှိနေတဲ့အခြေတီအဲဒါ plus မှာသွေးရည်ကြည်ပဲဖြစ်ပါတယ်။ဒီလိုမျိုးနဲ့သွေးရည်ရဲ့ပုံပင်းပစ္စည်းတွေဒီလိုမျိုးတွေနေရှိနေတာပါ။ အဲ့တော့အရင်ဆုံးနေနဲ့အာပလတ်စမာအကြောင်းညွှန်ပြမှာဗောလေနော်အဲ့တော့ပလတ်စမာကသွေးရည်ကြည်သွေးရည်ကြည်က is the liquid part of the blood သွေးရဲ့ liquid part အရေးအစိပ်ပိုင်းပဲဖြစ်ပါတယ် over 50% of the blood volume in a body kana go de ma shi de tui du de tui pamana ye 90 ya kai nong jor di is plasma eh da tui yee ji be phit par de a a shi ma ro tu ga 95 ya kai nong lo byo tha eh da mai le sao dou ne de au ma ko ga re refresh ma tu de ae twat a de lo myo le tu ga ma tu cha au bor le no eh ara lo shi di sao au ma ro tu ga 90 ya kai nong jor ga da plasma phit par de pye yin naw it carries or of the blood se အဲသူကသွေးစဲအလုံးကိုတည်ဝါပေးမိ and everything as deadly transported around the body ခန္ဓာကိုယ်ထဲမှာတည်ယူပို့ဆောင်မှုအတွက်လိုအပ်တဲ့ everything as ဘေးရာမဆိုအလုံးကိုလည်းသူကတည်ပေးဝါမှာပဲဖြစ်ပါတယ်အဲ့တော့သွေးစဲလေးတည်မယ်အဲတခြားတည်ယူပို့ဆောင်ပေးဖို့အတွက်လိုအပ်တဲ့အရာတွေအလုံးနဲ့တည်ပေးမိအခုငါကပြောသလိုဆိုရင် တန်ရုပ်၄လဲတဲ့မဲ့အဟာရ၄လဲတဲ့မဲ့အညစ်ကြေးပစ္စည်း၄လဲတဲ့မဲ့ဒါတွေအားလုံးကိုတော့သေယူပိုးဆောင်ပေးတာပဲပေါ့နော်အဲ့တော့ဒါလေးကဒါသွေးရှိမယ်ဒီမှာပလတ်စမာပလတ်စမာရောဒီမှာလေသွား55ရရဲ့ခိုင်လုံးလူပြောထားတာပေါ့သူ့ထဲမှာဆိုရင်သွားအကုန်လုံးသွားတဲ့ပေးသွားမှာအများတော်ဖြင့်ရည်ရည်ပဲပေါ့နော်အဲ့သူ့ထဲမှာဒီမှာဆိုရင်ပရိုတင်းတွေပါမယ်အီလက်ထရောလိုက်တွေပါမယ်ဒက်ဇော့ကက်ဆ ेस တွေပါမယ်ဒါတွေကိုသွားအ धिक တေယူပိုးဆောင်ပေးမှာပဲဖြစ်ပါတယ် ပြီးရင်ဒါကပလတ်စမာရင်းမှာပါတဲ့အရာတွေဘာတွေပါလဲဆိုတာကိုဆက်ပြီးတော့ရှင်းပြထားတာပေါ့နော်ပထမတစ်ချက်က digested food product ချေဖြက်ပြီးသားအစာထုတ်ကုန်တွေဆိုတာကတော့ချေဖြက်ပြီးသားအစာအာဟာရတွေတော့ပါတာပေါ့ဥပမာအနေနဲ့ဘာတွေပါမလဲဆိုရင် glucose ဆန် amino acid အဲချိပပီးတာဂလူးကို့စ်တွေပါမယ်အမီနိုအက်ဆစ်တွေတို့ပါမယ်ဘယ်ကနေလဲဆိုတော့ from the small intestine ဦးတယ်ကနေပြီးတော့အာသူက to the liver အသည်းဆီကိုသူပို့ပေးမှာဒါလိုမျိုးဖူပရိုဒတ်တွေပါမယ် and then to all parts of the body ပြီးရင်တော့ဒီအသည်းကနေပြီးတော့မှခန္ဓာကိုယ်တစ်လျှောက်လုံးခန္ဓာကိုယ်ရဲ့အစိတ်ပိုင်းအားလုံးကိုပို့ပေးမယ်အဲနေရာတွေကလည်း where they are needed either for intermediate use or for storage. အဲ့တော့ either for intermediate use အဲချက်ချင်းသုံးဖို့လိုတဲ့ဟာတွေအဲဒါမှမဟုတ်ရင်လည်း for storage သိုလှောင်ဖို့အတွက်လိုတဲ့ຢာတွေအဲဒါတွေအားလုံးကိုသူကပို့ပေးမှာပေါ့နော်အဲ့လိုမျိုးသူကပို့ပါမယ်ဒီလိုမျိုးပို့ဖို့အတွက် digested food product တွေလေအဲဒါ plasma ထဲမှာသူကပါမှာပေါ့လေနော်အဲ့ဒါတွေပါပါမယ်အဲအဲ့ဒါဥရောဒီမှာဆိုရင်တော့သူက metabolic nutrient လို့ပြောလဲရတာပေါ့အဲဒါတွေသူကပါပါမယ် အာပြီးရင်နောက်တော့ဒီမှာဆိုရင်ပရိုတင်းတွေလည်းတို့ ਆ ပါမှာဗောလीအဲပြီးရင်နောက်တစ်ခုကဒုတိယချက်ကတော့ nutrient molecule from uh storage areas to the cell သဏ္ဍာန်ပြီးရင်တော့ဒီတိုးလှောင်ထားတဲ့နေရာတွေထဲမှာရှိနေတဲ့ nutrient molecule အာဟာရမော်လီကျူးတွေရှိတယ်အဲ့ဒါတွေကိုဘယ်လိုပို့မလဲဆိုတော့ to the cell သဏ္ဍာန်ဒီ nutrient molecule တွေလိုအပ်တဲ့ဆဲလ်တွေဆိုတော့ပို့ပေးမှာအဲ့ဒါမျိုးပို့ပေးဖို့ nutrient molecules တွေလည်းတို့ထပ်ပြီးတော့ပါပါမယ် Now to Cool Guy or Ace broad အဲဒါကတော့အငြိဂျီပစ္စည်းတွေထပ်ပြီးတော့ပါမှာပေါ့ဥပမာအနေနဲ့ကာဗွန်အောက်ဆိုက်ယူရီးယားကာဗွန်အောက်ဆိုက်ဆိုရင်ဒါက cell respiration ကနေပြီးတော့မှထွက်လာတဲ့ product ပဲ H2O product ပဲယူရီးယားဆိုရင်လည်းတက်ရှိဒီတက်ရှိထဲမှာသူတွေမှာမလူလားတဲ့အငြိဂျီတွေပဲပေါ့နော်အဲဒီလိုမျိုးကာဗွန်အောက်ဆိုက်နဲ့ယူရီးယားတွေ H2O product တွေပါမယ် from the from cell ဆဲလ်ကနေပြီးတော့မှအဲ့လို H2O product တွေ to the H2O organ အဲအဲ့တော့အငြိဂျီဆွနဲ့အင်္ဂါအစိပ်ပိုင်းလေးစုထားပို့ပေးမှာပေါ့ such as the lung or kidney အဲ ကဘာနာအောက် साइड ဆိုရင်တော့လန့်အဆုတ်ကိုပို့ပေးမှာပေါ့ယူရီးယားဆိုရင်တော့ కి တိကြောက်ကတ်ကိုပို့ပေးမှာပေါ့လी 2B excreted from the body ခန္ဓာကိုယ်ထဲကနေပြီးတော့มา excreted ဆွန့်ထုတ်ပေးဖို့အတွက်အာဒါအဆုတ်ဒါမှမဟုတ်ရင်လေကြောက်ကတ်ကိုသူကပို့ပေးသွားမှာပဲဖြစ်ပါတယ်အဲ့တော့ဒါလေးတွေသူကပါมาပေါ့လीအခုဒီမှာဆိုလို့ရှိရင်တော့ မှာဒါバレဝေးစ်ပရိုဒတ်တွေပေါ့ကာဗွန်အောက်ဆိုက်လိုယူရီးယားလိုအဲ့ဒါတွေကိုအာဒါကသူကအစုပ်ကိုကာဗွန်အောက်ဆိုက်ဆိုရင်အစုပ်စီကိုထည့်ဝါမြေထည့်ဝါပြီးတော့ပြန်ပြီးတော့ယူထုတ်လိုက်မြေအဲ့တော့ကာဗွန်အောက်ဆိုက်ကတဂိုရီရဲ့ထွက်သွားမြေအဲ့ယူရီးယားဆိုရင်လည်း key ကြောက်ကက်စီကိုထွားမြေကြောက်ကက်စီကနေပြီးတော့มาစီအနေနဲ့ပြန်ပြီးတော့ဆွန့်ထုတ်ပြေးလိုက်မှာဗောနော်ဒါမျိုးသူကလုတ်ပေးနိုင်ပါတယ်နောက်တစ်ခါ chemical messengers hormones အဲနောက်တစ်ခါဘာပြီးပအောင်လဲဆိုတော့ဒီမှာ hormones တွေ chemical message လို့လဲခေါ်တဲ့ hormones စီလဲပအောင်မြဲအဲ့ဒါတွေကတော့ from where they are made သူတွေကိုဖွဲ့စည်းထားတဲ့သူတွေကိုပြုလုပ်ထားတဲ့နေရာတွေအားနေပြီးတော့မှာ uh to the target organs in the body ခန္ဓာကိုယ်ရဲမှာရှိရဲ့ target organ အဲဒါကသူ့ရဲ့ uh ဒီလျှံညွန့်ထားတဲ့နေရာဥတီထားတဲ့နေရာ အင်္ဂါအစိပ်ပိုင်းနေစီတို့သွားပို့ပြီးမှာဗောနော်အဲ့ဒါမျိုးတို့သွားပို့ပြီးပါတယ်ဥပမာနေနဲ့ဆိုရင်ဟော်မုန်းတွေထုတ်ပေးတာဒီခန္ဓာကိုယ်ရဲ့မှာရှိရဲ့အိုခရိုင်း sorry အန်ဒိုခရိုင်းဂလင်းလို့ခေါ်ရဲ့အတွင်းစိန်ဂလင်းတွေကြီးတွေကနေဟော်မုန်းတွေကိုထုတ်ပေးတာအဲ့တော့ဟော်မုန်းတွေထုတ်ပြီးတော့သူ့မှာတာဂက်အော်ဂန်ခန္ဓာကိုယ်အစိပ်ပိုင်းနေရှိတယ်အဲသူဥဥတီထားတဲ့အင်္ဂါအစိပ်ပိုင်းနေရှိရဲ့အဲ့ဒါတွေကိုသွားပို့ပေးတာပို့ပေးပြီးတော့မှသူကခန္ဓာကိုယ်မှာပုံမှန်လှုပ်ရှားမှုတွေလှုပ်ရှားမှုတွေလှုပ်ဆောင်မှာဗောနော်အဲ့ဒါမျိုးတို့သွားရှိပါတယ် နောက်တစ်ခုကဗားတွေပေးသေးတယ်ဆိုတော့ carry heat around the system from internal organ ခန္ဓာကိုယ်အတွင်းပိုင်းအစိတ်ပိုင်းတွေဥပမာအနေနဲ့ gut ဥလိုမျိုးခန္ဓာကိုယ်အတွင်းပိုင်းအစိတ်ပိုင်းတွေကနေပြီးတော့မှအဲခန္ဓာကိုယ်ဒီ system တစ်ခုတစ်ခုလုံးမှာ heat အပူတွေထဲပြီးသွားမယ်အဲ့တော့ဒါမပေါ်ဝင်လဲအပူကဘယ်ရရနိုင်လဲဆိုတော့ very acidic tissue အရန်ကိုလှုပ်လှုပ်ရှားရှားလှုပ်ဆောင်နေတဲ့ tissue တွေဥပမာအနေနဲ့ live muscle in someone running အဲပြေးနေတဲ့အခါမှာဒါကခြေလုံးကြွက်သားတွေဒါဆိုရင်အရန်ပြေးတဲ့အခါမှာခြေထောက်တွေပြေးရတာ အဲ RG လုံးကျွတ်တာတွေအရမ်း very edit issue တွေဖြစ်မယ်။အဲ့ဒါတွေကိုသူကဒီအပူအိုက်ကနေပြီးရလာတဲ့အပူကို do the skin အရေပြားကြီးကိုသူကပို့ပေးမယ်။ where it can be lost to the လောက်နေအရေပြားကနေမှာတစင်းခဏခုပ်အပြင်ဘက်ကိုသူက loss ဆုံရှုံသွားနိုင်တယ်။အပူဆုံရှုံတာ။အဲဒါမျိုးသူကလုတ်ပေးထားနိုင်တာပေါ့နော်။အဲ့တော့ဒါကြောင့်ဒါ plasma ဒီအပူကိုလေသူကတဲဝါးပေးနိုင်တာပဲဖြစ်ပါတယ်။ အဲ <inaudible> então, ့တ no ေ no e ာ့နောက်ဆုံးတစ်ချက်အနေနဲ့ကတော့ also added a buffer to regulate pH change pH change pH level ပြောင်းလဲမှုတွေဥပမာ pH ဆိုရင်1 to 14ရှိရလေအဲ့ထက်ကမှ pH level တခုခုပြောင်းလဲသွားတာရှိမယ်အဲ့ဒါတွေကိုပုံမှန်ဖြစ်အောင်လုပ်ပေးဖို့အတွက် buffer ဂျားကန်အနေနဲ့လဲဆောင်ရွက်ပေးနိုင်တာဖြစ်ပါတယ်အဲ့တော့ဒါကတော့ဒါ plasma ရဲ့ plasma တဲမှာပါတဲ့သူကအာဒီအစိတ်ပိုင်းလေးတွေသူကပြောထားတာဗောနော်ပြီးရင်နောက် plasma ရဲ့ function တွေလို့လည်းပြောလို့ရပါတယ်အဲ့ဒါလေးတွေကိုသူကဒီဘေးမှာ ชี้บัดทาระไปဖြစ်ပါတယ်။အဲ့တော့ဒါလေးကတော့အာပလတ်စမာအချောင်းပေါ့เนาะခုနကပြောသွားတာကတော့။ကဲအခုတော့ဘာចောင်းချက်သွားမလဲဆိုရင် black s ဟဲ့ခုနကတော့ပလတ်စမာရေဖြစ်တဲ့အာဒီပလတ်စမာ3ရေချောင်းပြောပါတယ်။အခုကတော့ဘာចောင်းပြောမလဲဆိုတော့ black s <laughs> 3ရေချောင်းပြောမယ်။3ရေချောင်းဆိုရင်ခုနကပြောရတဲ့နေရာ data playlist သွေးသွေးဥမားလေးတွေပါမယ်သွေးဥမားကိုတော့ thrombocyte လိ आ, ု့ခေါ်တာပေါ့အဲတော့သွေးဥမားတွေပါမယ်ပင် red blood cell လို့ခေါ်တဲ့သွေးနီဥဆဲ erythrocyte တွေပါမယ်ပင် white blood cell လို့ခေါ်တဲ့ leukocyte တွေပါမယ် leukocyte ထဲမှာမှအာဒါကအမျိုးမျိုးထပ်ပြီးခွဲထားသေးတာပေါ့နော် basophile, neutrophil, eosinophil, lymphocyte, monocyte တကယ်လို့မျိုးနဲ့သူကခွဲခြားထားတာပဲဖြစ်ပါတယ်ဒါလေးတွေကတော့သွေးဆဲတွေဒီအကြောင်းလေးကိုခုဒီမှာဆက်ပြီးတော့မှပြောပါမယ် အဲ့တော့သွေးဆဲတဲ့မှာပထမဆုံးအနေနဲ့ erythrocyte or red blood cell သွေးနီဥဆဲတွေအကြောင်းကိုအရင်ဆုံးပြောပြပါမယ်။အဲ့တော့ there are approximately 5 million erythrocyte per millimeter cube of blood ။အဲ့တော့သွေးပါ mm cube ဆိုတာ1 mm cube မှာသွား erythrocyte သွေးနီဥဆဲက5 million 5 million လောက် ठी တူတာရှိနေတာတဲ့အဲ့လောက် ठी တူတာရှိနေပါတယ်တဲ့ပြီးရင်ဒါအိမ်မမကတို့ကအမျိုးသမီးနဲ့အမျိုးသားနဲ့မှာလဲခွဲထားသေးတယ်အဲ့တော့4 to 5 million mm tube in room အဲ့တော့အမျိုးသမီးတွေမှာဆိုရင်တော့10 mm tube မှာ4 to 5 million ठी တူတာရှိနေတာအကြီးတွက်ကတူတာရှိနေတာ အဲ့ဒါမဲ့အိမအမျိုးသားတွေမှာကြတော့ तू က5 to 6 million ပါမီလီမီတာကျုပ်10မီလီမီတာကျုပ်မှာဆိုရင် तू ကတော့အာ5 to 6 million လောက်ထိ तू အေးတွက်ရှိနေရပါဘောเนาะဒီလိုမျိုး ਨੇ အမျိုးသမီးနဲ့အမျိုးသားမှာလဲအခွဲခြားထားသေးရတယ် तू အရှိပါတယ်အဲ့တော့ပြန်မျှချင်းနေနေဆိုရင်တော့အာ10မီလီမီတာကျုပ်မှာဆိုရင်တွဲ10မီလီမီတာကျုပ်မှာ5 million လောက်ထိ तू အရှိနေရပါဘောเนาะတွဲ20ဆေးရှိနေရပါ 1>, 1 mm ကျုပ်ကိုစဉ်းစားကြည့်မယ်ဆိုရင်ตัวเต๊ติเล่လीอ่าပေတန်ပေတန်မှာပါတဲ့ mm အဲဒီ mm 1 mm ကျူလေးမှာပါတဲ့ Erythrocyte တွေကအန္တရာယ်အကြီးအကျယ်အန္တရာယ်တัวရှိနေတာပေါ့နော်သွေးဆဲတွေကအန္တရာယ်ရှိနေတာပါပြီးရင်အဲဒီသွေးနီဥဆဲတွေထဲမှာလေ Deconin Hemoglobin Hemoglobin တัวပါပါတယ် Hemoglobin ဆိုတာက Red Pigment တัวအနီရောင်ချက်ပစ္စည်းပဲအာဒီနီရောင်ချက်ပစ္စည်း that carry oxygen and give than the air ကလား အဲ့တော့အောက်ဆီဂျင်တွေဝါးနိုင်နေလေ။အဲဒါကြောင့်ဒီချေတို့ကအောက်ဆီဂျင်တွေဝါးပြီးလို့ရှိရင် grade 11မှာလည်းသင်ခဲ့ပြီးသားပေါ့နော်။အဲ့တော့ဟီမိုဂလိုဘင်ကအောက်ဆီဂျင်နဲ့ပေါင်းလိုက်တယ်ပြီးရင်အောက်ဆီဟီမိုဂလိုဘင်ဖြစ်လာတယ်။အဲဒီကနေမှခန္ဓာကိုယ်အနှံ့အပြားကိုသယ်ပေးသွားပြီးတော့ပါ။လိုအပ်တဲ့နေရာတွေမှာအောက်ဆီဂျင်ကိုပေးလိုက်မှာပဲ။အဲဒါမျိုးလိုอ่ะလုပ်ပြတာပေါ့နော်။အဲ့တော့အောက်ဆီဂျင်ကိုသယ်နိုင်တယ် and gives them their color. ပြန်သူရဲ့အယောင်လည်းတัวဖြစ်လာစည်တာအဲ့တော့ဟေမိုဂလိုဘင်အနီရောင်ဖြစ်တဲ့အတွက်သွေးကိုကြီးလိုက်မယ်ဆိုရင်သွေးကိုမြင်ရတာဒီအနီရောင်ဝဲမြင်ရတာဖြစ်ပါတယ်ဒါဘာကြောင့်လဲဆိုတော့ဟေမိုဂလိုဘင်ပါတဲ့အတွက်ကြောင့်ပါအဲ့တော့ဒါလေးကသွေးနျူစဲလေးဒီလိုပုံစံလေးတွေတัวရှိတာဗောလေအဲ့ဒါကဆိုက်တိုပလာစမ်ခုနိဟေမိုဂလိုဘင်ဟေမိုဂလိုဘင်နဲ့မှတัวဆိုက်တိုပလာစမ်နဲ့ပါပဲအထဲမှာအလေကောင်းမှာနျူကလီးယားမရှိနေဘူးဗောနော်အဲ့လိုမျိုးလေးရှိပါတယ်ဒါလေးကတော့သွေးနျူစဲပုံလေးတွေပဲဖြစ်ပါတယ် ပြန်သွေးနီဥဆဲဘယ်ရောက်ထုတ်လဲဆိုရင်ဒါက made in the red bombero rap bombero ဘယ် mombero ဆိုတာယူရင်းချင်းကြီးကိုပြောတာပါအခုဒီမှာဆိုရင်ယူရင်းချင်းကြီးပေါ့အဲယူရင်းချင်းကြီးလည်းသူကထုတ်ပေးထားတာဖြစ်ပါတယ်ဒီထဲမှာဆိုရင်သူလည်းမှာဒါကယူရင်းချင်းကြီးပေါ့အဲတည်းမှာဆိုရင်ဒီမှာ plus ရဲသွေးဆဲတွေဖြစ်ပေါ်နေတာလဲသူကတွေ့ရမှာဗောလေအဲအားလေးတွေသူကရှိပါတယ်သွေးနီဥဆဲကိုသွေးဖြူဆဲကိုသူကထုတ်ပေးနိုင်တာပေါ့ပြီးရင်ဒါလေးကတော့အစီဆဲတွေပေါ့လေအားလေးတွေသူကရှိပါတယ် ပြန်အဗေနီယားမှာရှိရဲ့ယူရင်းခြင်စီလဲဆိုတော့အဓိကကတော့ပေါင်ရိုးရဲ့ထိတ်ပေါ့နော်ပေါင်ရိုးရဲ့ထိတ်တို့နန်ရိုးတို့အဲ့လိုတွေမှာရှိရဲ့ယူရင်းခြင်စီတွေမှာသွေးနီဥဆဲလ်တွေကိုထုတ်ပေးနိုင်တာပဲဖြစ်ပါတယ်အဲ့တော့ပြီးရောမက်ကျူအာအရီထရိုဆိုက်အဲ့တော့ဒီရင်းမဲ့လာတဲ့တနည်းအားဖြင့်အရွယ်ရောက်လာတဲ့အဲသုံးလို့ရပြီဖြစ်တဲ့အရီထရိုဆိုက်သွေးနီဥဆဲလ်တွေကဒွနိုကိုနေရဲ့နျူကလီးယပ်စ် drosh sima nucleus မရှိဘူးဘာလို့လဲဆိုတော့ခုနကကလည်းပုံတွေးလိုက်มาပဲဒါမှချက်ပြားလေးတူ வா ရှိနေอะအလဲလီယာနီးမှခြိုက်နေတာခြိုက်နေတဲ့အတွက် nucleus မပါဘူး and has a limited life of about 120 day အဲတူอะ limited life တတ်တန်းကုန်ဆုံးရရှိပါတယ်တူอะဘလောက်ရှိလဲဆိုတော့ about 120 day အဲရပ်ပေါင်း120လောက်ထိတူကအာတတ်တန်းရှိနေရပဲဖြစ်ပါတယ် အ დას ရပောင်း20ပြီးရင်바뀌သွားမလဲရပောင်း20ပြီးရင်သူကအကုံလုံးပြက်စီးကုန်မှာပေါ့နော်ပြက်စီးကုန်ပြီးတော့မှပင်ပြန်ပြီးတော့အာဒီဆက်ပလင်းလိုမှရောပြန်ဖို့မယ်ပြန်ဖို့ပြီးတော့မှအသေးစီပြန်ဖို့မယ်အသေးရနေပြီးတော့မှအာဒီမှရှိတဲ့တန်တတ်တွေအိုင်းယွန်းတွေကိုပြန်ပြီးတော့ဘိုမဲရိုစီပြန်ဖို့မှာပါနော်ဒီလူမျိုးနဲ့သူသံတရာလဲနေပြီးတော့ပြန်လဲဖွဲကြီးပေးမှာဖြစ်ပါတယ် အဲ့တ uh, ော့ erythrocyte အ uh, ာ transport oxygen from the lungs to all the cells အဲ့တော့ erythrocyte တွေသွေးနီဥဆဲတွေဒီသူက oxygen ကိုထဲပေးနိုင်တယ်ဘယ်ရအနေလဲဆိုတော့ from the lungs အဆုတ်ကနေပြီးထဲပေးနိုင်တယ် to all the cells ဆဲအ uh, so, nah ာ ide, းလု yo, say, so, ံးစီကိုအဆုတ်ကနေပြီးတော့မှ oxygen ကိုထဲပေးနိုင်တာဖြစ်ပါတယ်ဘလိုနည်းနဲ့တယ်မလဲဆိုတော့အသက်ရှူလိုက်တဲ့အသက်ရှူရင်နှာခေါင်းကနေပြီးတော့မှဒဆင်းချရဲမှာဒါမှမဟုတ်အသက်ရှူလမ်းကြောင်းအစိပ်ပိုင်းတွေကိုဖြတ်ပြီးတော့မှအဆုတ်ထဲအထိ oxygen ကိုဝင်လာတယ်အဲ့တော့ oxygen နဲ့ ဒီအဆုတ်ထဲမ like ှာရ like ှိရဲ့လေအိတ်ကလေးတွေထဲမှာဒါအောက်ဆီဂျင်တွေရအပြည့်သွားမှာ။အဲ့ဒီလေရဲကလေးတွေအေဗီယိုလိုင်းတွေပြီးမှာလေအဲ့တွေးကြောလေးတွေရှိ။အဲ့တွေးကြောလေးတွေဟိုအောက်ဆီဂျင်ဝင်သွားမှာပေါ့နော်။အဲ့ဒီဘိုင်းကတော့ Grade 11မှာတွေကသင်ပြီးသားအကြောင်းတွေပါပဲ။အဲ့ဒါကြီးဒါအဆုတ်ထဲကနှီးမာစင်အောက်ဆီဂျင်ကိုဆဲအလုံးပို့ပေးမှာဖြစ်ပါတယ်။ They are well adapted for their function ။အဲ့တော့ဒီသွေးနီဥဆဲတွေဒီသူတို့ရဲ့ဒီအောက်ဆီဂျင်တည်ဖို့အတွက်သူတို့ရဲ့လုပ်ငန်းလုပ်ဖို့အတွက်လည်း well adapted ။လုံးဝကောင်းကောင်းမွန်မွန်လျော်ညှီတွေရှိကြပါတယ်။ အဲ့တော့ the biconcave disc shape of the cell ဒီသွေးနီဥဆဲဒီရဲ့ biconcave disc shape biconcave disc shape ဆိုတာနှစ်ဖက်ခွက်နေတဲ့ချက်ပြားပုံစံလေးဒီ means အဲဆိုလိုပါတယ် they mean that they have a large surface area to volume ratio အဲမျက်နှာပြင် area ဒီ volume ထက်စာလို့ရှိရင်သူကပိုပြီးတော့များနေတာပေါ့အဲ့တော့ large surface area to volume ratio ဒ uh, uh, e ja si ီမျက်နှာပြင် area နဲ့ဒီထူတယ်နဲ့အချိုးစီများပါတယ်ဒါကြောင့် oxygen can diffuse duration rapidity rapidly အဲ့တော့ oxygen ဒီဒါဒီသွေးနီဥဆဲတွေရဲ့အတွင်းထဲအပြင်မှာဒါလွတ်လွတ်ကူကူ rapidly မြန်မြန်ဆန်ဆန်နဲ့ diffuse အပြန့်ရောပေးနိုင်မှာပဲဖြစ်ပါတယ် ပြန်တော့ခုနကပြောထားတယ်လေနျူကလိယမပါဘူးလို့ပြောထားတယ်ဒီအပေါ်မှာပြောထားတာအဲ့တော့နျူကလိယမပါတဲ့အတွက် having no nucleus နျူကလိယမပါတဲ့အခါကျတော့ leave much more space inside the cell for the hemoglobin molecule that's carry the oxygen တူအားဒီဆဲအတွင်းထဲမှာ much more space အဲ့တော့နေရအကျယ်ကြီးတူအားခြံထားပေးတယ်လို့ဖြစ်သွားတာပေါ့နျူကလိယဆိုရင်ပုံမှန်ဆဲဆိုရင်ဆဲရှိမယ်ပြီးရင်အလေကောင်းမှာနျူကလိယကြီးတူအားရှိနေမှာအဲ့အခုဒီကသွေးနီဥဆဲကျတော့နျူကလိယမရှိဘူးအဲ့တော့နျူကလိယအတွက်နေရာပေးစရာမလိုတော့မလို အဲ့ခါကျတော့ဆဲလ်အတွင်းထဲမှာဆိုရင်ဟေမိုဂလိုဘင်မော်လီကျူးတွေအတွက်နေရာအကျဉ်းရှိရပါတယ်။အဲ့ဟေမိုဂလိုဘင်မော်လီကျူးကြီးါလေအောက်ဆီဂျင်တည်မှာ။အဲ့တော့အောက်ဆီဂျင်တည်မဲ့ဟေမိုဂလိုဘင်မော်လီကျူးတွေအတွက်နေရာအကျဉ်းလစ်ချန်ထားပေးလိုက်တူလို့ဖြစ်သွားတာဗော။အဲအခုအဲဒါလေးကတော့ဒါ ခုနကပြ so yo, ောရတဲ့အပိုင်းလေးပါအောက်ဆီဂျင်ကအဆုတ်ထဲကိုဝင်လာမယ်ဒါလေး၄လေးလို့ခေါ်တဲ့လေအိတ်လေး၄လေးအဲ့လေအိတ်ထဲကိုဝင်လာမယ်အောက်ဆီဂျင်ရောက်လာမယ်အောက်ဆီဂျင်ရောက်လာတဲ့အခါမှာသူ့ရဲ့ဒီလေအိတ်ကလေးရဲ့ဘေးနားမှာသွေးကြောလေးရှိတယ်ဆန်ချီမီသွေးကြောလေးရှိတယ်အခုဒီမှာမြင်ရသလိုပဲအဲ့သွေးကြောလေးတွေကမှတစင်းဒါအောက်ဆီဂျင်က သွ <rium> ေးကြောလေးတွေအဟိုဒီမှရှိရေဟေမိုဂလိုဘင်သွေးပ ᱹ နီကိုဆဲတဲ့ကိုဝင်သွားပြီးတော့ဟေမိုဂလိုဘင်အိနေ့ပေါင်းမယ်ပေါင်းပြီးတော့မှအောက်စီဟေမိုဂလိုဘင်အိနေ့ခန္ဓာကိုယ်အနှံ့အပြားလို့သွားပို့ပေးမှာဗောနော်အဲလိုရတဲ့ဆဲအလုံးကိုသွားပို့ပေးမှာဖြစ်ပါတယ်ပြီးရင်တော့အဲဒါကတော့အာဒီမှာဟေအောက်စီဟေမိုဂလိုဘင်အိနေ့သွားတည်ယူပို့ဆောင်ပြီးရဲ့အပိုင်းလေးပြတာဗောနော်အဲ့တော့အဆုတ်ကလာတဲ့အောက်ဆီဂျင်ဒီဒီမှရှိရဲ့ဒါလေးတွေဒီဟေမိုဂလိုဘင်မော်လီကျူးလေးတွေဒါနဲ့သွားပေါင်းနေအဲ့တော့ဟေမိုဂလိုဘင်မော်လီကျူးကလည်းဒီထဲမှာအများကြီးနေ ဘာကြောင့်လဲဆိုတော့နျူကလီးယံမရှိတဲ့အတွက်နျူကလီးယပ်ကိုနေရာပေးစရာမလိုတဲ့အတွက်ဟေမိုဂလိုဘင်နေအများကြီးရှိလို့ရပြီအောက်ဆီဂျင်အများကြီးကိုသူတယ်ပေးလို့ရတာပေါ့เนาะအဲ့တော့ဓမ္မအောက်ဆီဂျင်နဲ့ဟေမိုဂလိုဘင်နဲ့သူပေါင်းနေပေါင်းပြီးတော့အောက်ဆီဟေမိုဂလိုဘင်အနေနဲ့ခန္ဓာကိုယ်တစ်နှံ့မြောက်တယ်ပေးོ་ဝါမှာတယ်ပေးོ་ဝါပြီးတော့မှာဒီတ िश ူးဆဲလ်တွေမှာလိုအပ်တယ်ဆိုရင်အောက်ဆီဂျင်ကိုသူပြန်ပြီးထုတ်ပေးလိမ့်မှာအဲ့ဒါမြို့သူကလုပ်ပေးနိုင်တာဖြစ်ပါတယ်အဲ့တော့ဒါလေးကတော့အာရီထရိုဆိုက်တွေအကြောင်းပေါ့เนาะအဲ့ဒါလေးပါ အဲဘီအနာ ఇన్ ဖက်အမှန်တကယ်ကတော့ each red blood cell အဲသွေးနီဥเซลတစ်ခုချင်းစီမှာ contains around 250 to 300 million molecules of hemoglobin hemoglobin molecule ကသူက250ရာနေ300 million လောက်ထိသူကရှိနေတာအရေးတော့အများကြီးသူကရှိနေတာပေါ့နော် and can carry approximately 1000 million molecules of oxygen oxygen molecule ကိုသူက1000 million လောက်ထိသူကတည်ပေးနိုင်တာပေါ့နော်အဲ့လောက်ထိကိုသူကတည်ပေးနိုင်တာဖြစ်ပါတယ်အဲ့တော့ဒါလေးဒီ တို့အတွေးနิวဆေးအဲ့အတွေးနิวဆေးတစ်ခုချင်းစီမှာဒါလေး၄ဒီဟေမိုဂလိုဘင်အဲ့ဟေမိုဂလိုဘင်က250ရာနေ300မီလီယံလောက် ठी ကိုအရေးတရပ်ရှိနေတယ် being အဟီမိုဂလိုမင်တခုချင်းစီကလေအဲဒီမှာကဟီမိုဂလိုမင်လေအများကြီးရှင်နေပြီးတော့ဒီသွေးနီဥသေးတခုချင်းစီကလေအောက်ဆီဂျင်မော်လီကူးလေးတွေကအများကြီးသူကကတ်သွားမှာလေအဲ့တော့ဘယ်လောက်တောင်ကတ်နိုင်လဲဆိုရင်1000 million molecule 1000 million molecule ထိတောင်သူကကတ်နိုင်တာပေါ့နော်အများကြီးသူကတဲပေးနိုင်တာဖြစ်ပါတယ်ဒါကြောင့်ချေတို့လူတွေဒီအာဒီအစာဖြိုခွဲပြီးဆိုင်းထုပ်တဲ့ခါမှာအောက်ဆီဂျင်သုံးပြီးအစာဖြိုခွဲပြီးဆိုင်းထုပ်ဖို့အတွက် aerobic respiration လုပ်ဖို့အတွက်အောက်ဆီဂျင်ကိုဒီလိုနီးလနဲ့သူကလုံလုံလောက်လောက်ရနေတာပဲဖြစ်ပါတယ် B hemoglobin dey also carry carbon dioxide project in respiration. အဲ့တော့ respiration အစာဖြူကိုပြီးဆွေးင်ထုတ်တဲ့အခါမှာထွက်လာတဲ့ carbon dioxide ချို့ကိုလည်းသူကတည်ပေးသွားပါတယ်။ Back to the lung အဆုတ်စီကိုသူကပြန်ပြီးတော့မှတည်ပေးသွားမှာပေါ့လေ။အခုဒီမှာဆိုရင် carbon dioxide တွေလာမယ်။ carbon dioxide တွေကိုသူက hemoglobin ကနေပဲဒီအသွေးနီဥဆဲထဲမှာပါတဲ့ hemoglobin ကနေပဲတည်သွားပေးမယ်။အဆုတ်စီကိုပြန်တည်သွားပေးမှာပေါ့။အဆုတ်ကနေပြီးတော့မှအဲ့သူကပြန်ရွှေ့သွားမှာပေါ့လေ။ဒီက alveoli line တွေကိုပြန်ရွှေ့ရမယ်။ပြန်ရွှေ့သွားပြီးတော့အသက်ရှူထုတ်လိုက်တဲ့အခါမှာ carbon outside ဒီအပြင်ကိုခနာကိုပြင်ပကိုထွက်သွားပါပေါ့ဒီလိုနီးနေလေသူက carbon outside တွေကိုတည်ယူပို့ဆောင်ပေးနိုင်ပါတယ် the race transporter in the plasma အဲကျန်တဲ့ carbon outside တွေကိုတော့ transported in the plasma သူရည်ကြီးတဲ့အနေနဲ့တည်ယူပို့ဆောင်ပေးရပဲဖြစ်ပါတယ်အဲ့ဒါဒါလေးကတော့ twinuse ဆိုတဲ့အကြောင်းလေးရှင်းပြသွားတာပါအဲ့တော့နောက်တစ်ခုနောက်တစ်ခုကတော့ luco site or white plasma အဲသွေးဖြူဥအစေး s တွေအကြောင်းဆက်ပြီးတော့သွားပါမယ်အဲ့တော့ သေးပြိုဆဲတွေသည် they are much larger than erythrocyte သူက erythrocyte အတွင်း20ဆထက်စာရင်တော့ much larger ပိုပြီးရွယ်စားကြီးတယ်ဒါပေမဲ့ back can also squeak uh, through tiny bloversay. သူညဒီတွိချောတတီလေးကြီးးထဲမှာလဲ squeak squeak ဆိုတာညက်သွားနိုင်တယ်ပေါ့နော်။အဲရှုံသွားတာရောညက်သွားတာရောဒါမျိုးတွေကလုံနိုင်တယ်။ဘာကြောင့်လဲဆိုရင် because the can chain တဲ့အချက်။သူတို့က3ပုံဆောင်ကို chain ပြောင်းလဲနိုင်တယ်။ပြောင်းလဲနိုင်တဲ့အတွက်သူတို့ကတွိချောတတီလေးတွေကိုဖျက်သွားမယ်ဆိုရင်လည်း squeak ညစ်ပြီးရောမှာသွားသွားနိုင်ကြတာပဲဖြစ်ပါတယ်။ โน देयर अबाउट เอ่อ you know, uh, 4000 to 11500มิลลิเมตรคิวออฟบล็อกตัวนี้ก็ตัวบลาบดําบลาบดําสิเลยสุดแล้วตัวอ่ะเอ่อตัว4000อ่ะนี่ပြီးတော့มาเอ่อ10000ပါ millimeter cube เนาะ1 mm cube มาဆိုရင်4000နဲ့1000အထိတူတာရှိအရေအတွက်ရှိပါတယ်ပြီးရင် there are several different type ပြီးရင်လည်းမတူညီတဲ့အမျိုးအစားတွေလည်းအများကြီးပဲတူတာရှိနေတာဗောနော်အာပြီးရင်တော့အခုဒီမှာ the main in the bombero bombero အဲသူ့ကိုလေရုံးချင်းစီတည်းမှာပဲဖွေကြည့်ပေးတာပါ all those macque in the time glass အဲတချို့ကကြတော့ time glass လို့လေ time glass ဆိုရင်တူတာလေပဲမှာရှိတာလေပဲမှာခိရှိတဲ့ time glass တွေမှာလည်းတချို့ကအာဒါကြီးထွားလာကြရရေးမဲ့လာကြတာပဲဖြစ်ပါတယ် အဲ့တော့အခုဒီမှာဆိုရင်ဒါက red plus ရယ် white bone marrow ကနေထုတ်ပေးတာ။ဒါကအကုန်လုံးကိုထုတ်ပေးနိုင်တာပေါ့နော်။ red plus ရယ် white plus ရယ် platelet ကဒါတွေကိုထုတ်ပေးပါတယ်။ mean white plus တွေမှာမှာ several types အမျိုးအစားအများကြီးပေါ့နော်။ခုနကပြောရရင် lymphocyte, monocyte, eosinophils, basophils, neutrophil လိုမျိုးတွေနေအမျိုးအစားအများကြီးတွေ့ရှိနေပါတယ်။ ပြန်တဲ့ main function ဒီသွေးဖြူဆဲအားလုံးရဲ့အဓိက function ဒီ to defend the body against infection ရောဂါပိုးတွေတိုက်ဖျက်ပြီးရောမှာခန္ဓာကိုယ်ကို defend ကာကွယ်ပေးဖို့အတွက်ပဲဖြစ်ွားဖြစ်ပါရင်အဲဒါမျိုးตัวလုပ်ပေးရမှာပေါ့နော် then leukocytes they are also very important in the inflammatory response of the body khana ko ye inflammatory response ra yang yan ne niya ma le tu a yan yee ba de a yan yee ba de ya de be bo where and area or tissue damage a khana ko ma shi ye tissue da ma mho le a da area de khu bo no and niya le de khu ga damage pya si twa bi so yin tu a yang yan na de khana ko ma yang yan na de lou pho twa a ai niya le ma yang pyo taw myan bo twa di luco ไซด์เนี่ยแหละยังอาเจี๊ยดาပဲဗောเนาะအဲ့လားမျိုးตัวဖြစ်ပါတယ်ပြင်သယိုโซခနဲ့အန်နူကလီယားသူတို့တဲမှာပါပါလဲဆိုတော့နျူကလီယားပါတယ်အရှိကအရီထရိုไซต์ဆိုရယ်နျူကလီယားမပါဘူးလीအခုလူကိုစိုက်ကတော့နျူကလီယားပါတယ် and half colorless cytoplasm to mass cytoplasm le shi so, de cytoplasm thi colorless ayoung keme ni da aku de ma pya tha dai boun ni lo be cytoplasm ne ma ayoung keme de eh da dai me autosome ties conay granule which can be stain stain so ra ga ayoung pa la nai na so si lo myo ayoung pa la nai ne nah. granules lo kho de aloung le de le tu a tacho re ma ro pa ba de aku de ma boun de ma chi lay me so yin e. lymphocyte de so yin e. the ma ba aloung le de ma tu a ma pao cytoplasm ne lowan chi lin ni ya eh da dai me ji chan de le ku bo no monocyte iso ဖေးဘေးဆိုဖင်း ന്യൂ ထရိုဖေးဒီလေးခုကိုជីလိုက်မယ်ဆိုရင်တော့ sorry မိုနိုဆိုိုက်မပါအောင်ဒီအစ်ဆိုနိုဖေးဘေးဆိုဖင်း ന്യൂ ထရိုဖေးသုံးခုကိုជីလိုက်မယ်ဆိုရင်တော့သူ့တန်းမှာဆိုရင်အယောက်လေး၄ပါတယ်ဂရန်နျူးဆိုရယ်အလုံးလေး၄တူပါလာတာပေါ့เนาะအဲ့ဒါလေးသူကတွေ့ရပါမယ်အဲ့တော့ဒါလေးကတော့ white plus cell လို့ခေါ်တဲ့သွေးဖြူဆဲလေးတွေပါအဲ့တော့ဒီပုံကဒီသွေးဖြူဆဲဥမှာ microscope နဲ့စိုးစီစိုးပြီးတော့သူကជីထားတာပါဘောလေအဲ့လူကိုဆိုက်လေးတွေကိုជីထားတာပါနမတ် A ပုံဒီ ന്യൂ ထရိုဖေး အဲပိုလီပိုလီပိုလီမော့ဖ်လို့လဲတော့ခေါ်ပါဗျာ။နံက် B ကတော့အီရှင်ိုဖေးနံက် C ကတော့ဘေးဆိုဖေးဒီသုံးခုမှာဆိုရင်တို့တွေရာရှိရ సై တိုပလာဇမ်အကြီးလေးနေတာမဟုတ်ဘဲနဲ့အထဲတဲမှာအာတို့ကအမှုံလေးတွေတို့ကပါတာပေါ့နော်။ဂရန်နျူးစ်လို့ခေါ်တဲ့အမှုံလေးတွေပါတာပေါ့။နံက် D ကတော့မိုနိုဆိုက်ပါနံက် E ကတော့လင်ဖိုဆိုက်ဒီလိုမျိုးနေတဲ့တို့ကရှိပါတယ်။မိုနိုဆိုက်နဲ့လင်ဖိုဆိုက်ကတော့တို့ကဆိုက်တိုပလာဇမ်အကြီးလေးနေတာရှိတာပေါ့လေ။ ไอ้เท่มาม่าอ่าดิลิมโฟไซต์ก็တော့ดานิวเคลียสก็လုံ့ဝှိုင်းနေပုံစံရှိနေပါပေါ့ဒါဒီလူမျိုးဤเนี่ยตัวရှိပါတယ်အဲ့တော့ဒါလေးကတော့อ่าသွေးဖြူเซลล์တွေကိုไมโครสโคปနဲ့ไลท์မိုက်ခရိုစโคปနဲ့ကြည့်တဲ့အခါမှာစိုးစိဆိုပြီးတော့ကြည့်တဲ့အခါမှာမြင်ရတဲ့ပုံလေးတွေပါ ပြန်နောက်ဆုံးတစ်ပိုင်းနောက်ဆုံးတစ်ပိုင်းကတော့플레이เลสလို့ခေါ်တယ်။သွေးဥမွားလေးတွေအကြောင်းဆက်ပြောပါမယ်။အဲ့တော့플레이เลสဒီသူကဘာလို့ပြလဲဆိုတော့အာဖိုင်ဗရင်းထုတ်ပေးနိုင်တာမျိုးဒါမျိုးလည်းသူကလုတ်နိုင်ပါတယ်။အခုဒီမှာဆိုရင် damage blood vessel wall သွေးကြောနယံလေးယာ damage ပြည့်စည်းွားတယ်။ဥပမာထားပါတော့အာသွေးထွက်သွားတယ်။ဓာတ်အထီးသွားတယ်ပေါ့။ဓာတ်အထီးသွားလို့သွေးထွက်သွားတယ်။ဒါဆိုရင်အဲ့သွေးထွက်တာကမကြာခင်မှာပြန်ပြီးတိတ်သွားတာပဲလी။အဲ့ဒါဘာကြောင့်လဲဆိုတော့ခင်အဒီသွေးတဲ့မှာရှိ Playlet လို့ခေါ်ရတယ်။သွေးဥမွားလေးတွေယာသွေး al အမြန်လောက်ဆောင်ပေးလိုက်လို့အဲဒါကြောင့်သူကဒွေးတိတ်သွားတာပေါ့အခုဒီမှာဆိုရင် playlet attach to the block vessel wall တွေးတွေယာထွက်နေပြီ။တွေးထွက်လာရဲ့ခါမှာသူကဘာလို့မလဲဆိုတော့ playlist လေးတွေကဒီတွေးจอပြက်သွားနေတွေးจอနေရံလေးနဲ့သူကတ်တယ်။ကတ်ပြီးတော့သူ့တဲမှာဘာတွေထုတ်ပြေးလဲဆိုတော့ 5v နေလဲထုတ်တယ်။ 5v နေထုတ်ပြီးတော့မှာဒါလေးတွေကိုဘယ်လိုပြောရအောင်လဲဆိုတော့ကွန်ရက်ပုံစံမျိုးပေါ့။ကွန်ရက်ပုံစံမျိုးဥပမာဟိုချီတိုးမွှေးချီထိုးလိုက်တလိုမျိုးဒီလိုမျိုးလေးနေအကုန်လုံးကွန်ရက်ပုံလုံးပီးရဲ့ခါမှာတွေးတွေ black loss ဆိုတာတွေးခဲလီတွေသူဖြစ်လာတယ်။သူခဲလီဖြစ်လာပြီးတော့တွေးကိုလုံးဝပိတ်လိုက်တာပေါ့။ပိတ်လိုက်တဲ့ခါမှာသူရအပြင်ကိုမထွက်တော့ဘူး။ဒါပုံ pipeline อထုတ်เต and see the blood vessel wall อ่าဒီသွေးကြောနေရပောက်သွားရေးသွေးကြောနေရကို see เปိပ်လိုက်တာဗောဒီလိုလေးเปိပ်လိုက်တာဖြစ်ပါတယ်อ่าဒီလိုမျိုးตัว playlist ကท ুই แค่နေญามากุญีเบิ่နိုင်น่ะပဲဖြစ်ပါတယ် အဲ့တော့ဒါ playlist အကြောင်းပြောပါမယ် playlist တွေကတော့ဒါသွေးဥမှွာတွေက tiny fragments or lyses core megacaryocyte အဲ့တော့ megacaryocyte လို့ခေါ်တဲ့သွေးအကြည်ဒီနာဆယ်ဆဲအကြည်တွေရဲ့ tiny fragments အစိပ်ပိုင်းတိတိလေးပဲဖြစ်ပါတယ် being which are found in the bone marrow သူတို့ကိုလည်း bone marrow ရိုးရင်းရှင်ကြီးထဲမှာပဲဒါတွေ့ရတာဗောလေ playlist လေးတွေပါ Dear about uh, 1500000 to 400000 playlist per millimeter q of black. 20mm q မှာဆိုရင်ဒါကအတသိန်းခွဲကနေ၄သိန်းထိ playlist တွေကပါတာပေါ့လေ။လူရေတွက်တိထိကပါပါဗါတယ်။ပြန်သိရ invoice in black lot in yani. တွေးခဲတဲ့ညမှာလဲသူကကူညီပေးနိုင်တာဗောနော်။အဲ့ဒါလေး jar ရွှေမှပြခဲ့ရတဲ့ညတွေးခဲရတဲ့ညမှာကူညီပေးနိုင်တာပဲဖြစ်ပါတယ်။ အဲ့တော့အခုပြောထားတဲ့အကြောင်းတွေကတော့ဒါသွေးအကြောင်းပေါ့เนาะသွေးထဲမှာပါတဲ့ components of blood သွေးထဲမှာပါတဲ့ပါဝင်ပစ္စည်းတွေအဲ့တော့ plasma <laughs> အကြောင်းပြောခဲ့တယ်ပြီးရင် plasma <laughs> ရဲ့မှာပါတဲ့ຢາတွေ function တွေပြောခဲ့တယ်ပြီးရင်နောက်တစ်ခါ red blood cell သွေးနီဥဆဲတွေအကြောင်းပြောတယ်သွေးဖြူဥဆဲတွေအကြောင်းပြောတယ်အခုနောက်ဆုံး platelets <laughs> ဆိုတဲ့သွေးဥမွှားလေးတွေအကြောင်းပြောသွားတာပေါ့เนาะအဲ့တော့ဒါဆိုရင်အခုဒီပြောထားတဲ့ lecture video ထဲမှာပါတဲ့အကြောင်းအရာတွေကိုအလုံးနားလည်မယ်လို့မျှော်လင့်ပါတယ်အဲ့တော့နောက်ထပ်